ဆောင်နေနဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ကနေပြီးတော့ဒါရရှိထားတဲ့ရင်းညွှန်းနိုင်ငံသားငွေလဲလဲနှုန်းထားတွေကိုတင်ဆက်ပေးပါမယ်။အမေရိကန်ကတော့ဒေါ်လာကို 1,286 ကျပ်၊ယူရိုငွေ 1 ယူရိုကိုတော့ 1,383.6 ကျပ်၊စင်ကာပူဒေါ်လာဒေါ်လာကိုတော့မြန်မာငွေ 906.24 ကျပ်၊စတာလင်ပေါင်တစ်ပေါင်ကိုတော့မြန်မာငွေ 1,959.1 ကျပ်၊တရုတ်ယွမ်ငွေ 1 ယွမ်ကိုတော့ 201.96 ကျပ်မလေးရှားရင်းကစ်တရင်းကစ်ကိုတော့ 295.29 ကျပ်။ထိုင်းဘတ်ငွေတစ်ပတ်ကိုတော့မြန်မာငွေ 35.89 ကျပ်ပဲဖြစ်ပါတယ်ရှင့်။ဟုတ်ကဲ့ပါ။အခုဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရွှေဈေးကတော့အဖွင့်ဈေးအနေနဲ့9,400ကျပ်ဖြစ်ပြီးအပိန်ဈေးကလည်း9,400ကျပ်ပဲဖြစ်ပါတယ်။အခုဆက်လက်ပြီးတော့ဓာတ်ဆီဒီဇယ်ဈေးနှုန်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဓာတ်ဆီကတော့တလီတာကို645ကျပ်ဒီဇယ်တလီတာကို695ကျပ် Octane 92 ရွန်တလီတာကိုလည်း695ကျပ်နဲ့ Octane 95ရွန်တလီတာကိုတော့895ကျပ်ပဲဖြစ်ပါတယ်ရှင်